Hello guys အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ရန်ဖြစ်ပါတယ်ဒီနေ့ကတော့ကျွန်တော်တို့လူရန်ဒီပါနေ့စဉ်သုံးနေတဲ့ gadgets တွေတနည်းအားဖြင့် electronics တွေနဲ့ပတ်သက်ပြီးတော့သိထားတဲ့အခေါ်အဝေါ်လေးတွေကို knowledge sharing လုပ်ပြီးတော့မှာဖြစ်ပါတယ်ဘာလို့လဲဆိုတော့တချို့တွေကဒီပစ္စည်းတွေကိုနေ့တိုင်းသာသုံးနေကြတာဘယ်လိုခေါ်လဲအောင်ကောင်းကောင်းမသိကြပါဘူး Okay ပထမဆုံးကျွန်တော်တို့ computer နဲ့စပါမယ်ဆိုတော့ computer လို့ပြောလိုက်ပြီဆိုရင်ပထမဆုံးသိထားတဲ့နာက computer ဆိုတဲ့စကားလုံးဒီ general term ဖြစ်ပါတယ် computer ဆိုတဲ့ခေါင်းစဉ်အောက်မှာ desktop ရော laptop ရောနှစ်မျိုးစလုံးပါပါတယ်အဲ့တော့မှတ်ရလွယ်အောင်ပြောရရင် computer နှစ်မျိုးရှိတယ်တစ်မျိုးက desktop နောက်တစ်မျိုးက laptop ဖြစ်ပါတယ် desktop ဆိုတာကအခုပြထားသလိုမျိုး monitor system unit keyboard mouse စသဖြင့်ဒါတွေအားလုံးတစ်ခုချင်းစီတက်ပြီးအသုံးပြုရတဲ့ computer ကိုခေါ်တာဖြစ်ပါတယ် laptop ဆိုတာကတော့အစောအလိုမျိုးတစ်ခုချင်းစီတက်ပြီးသုံးစရာမလိုပဲအလွယ်တကူတည်လို့ပြုလို့ရတဲ့ computer ကိုခေါ်တာပါအဲ့တော့နောက်တစ်ခုကဘာလဲဆိုရင်ဒီ desktop တွေ laptop တွေရောအသုံးပြုနိုင်မှုအတွက်ဒီ computer တွေမှာအသုံးပြုထားတဲ့ operating system ပါဒီ operating system နဲ့ပတ်သက်ပြီးတော့လူတော်တော်များများရှုပ်ထွေးလေးရှိကြပါတယ်အဲ့တော့မှတ်ရလွယ်အောင်ပြောရမယ်ဆိုရင် computer တွေအလုပ်လုပ်ဖို့အတွက်အသုံးပြုထားတဲ့ operating system ကအဓိကအနေနဲ့နှစ်မျိုးပဲရှိပါတယ်တစ်ခုကတော့ Windows ဖြစ်ပြီးနောက်တစ်ခုက Mac OS ဖြစ်ပါတယ် Windows ဆိုတဲ့ operating system ကိုတော့ Microsoft company ကနေထုတ်လုပ်ထားပြီးတော့ Dell, HP, Lenovo, Asus စတဲ့ brand တွေအများကြီးမှာအသုံးပြုပါတယ် Mac OS ဆိုတဲ့ operating system ကိုကျတော့ Apple company ကနေထုတ်လုပ်ထားတာဖြစ်ပါတယ်နောက်ပြီးဒီ Mac OS ကို Apple ကထုတ်တဲ့ computer တွေဖြစ်တဲ့ MacBook နဲ့ iMac တွေမှာပဲသုံးပါတယ်အဲ့တော့ကိုက computer တစ်လုံးသုံးနေပြီဆိုရင်ကိုသုံးနေတဲ့ computer က desktop လား laptop လား Windows လား Mac OS လားဆိုတာသိထားရင်တော့ပိုကောင်းပါတယ်နောက်တစ်ခုအနေနဲ့ smartphone တွေအကြောင်းထပ်ပြောပါမယ်ဒီမှာလဲ smartphone ဆိုတာကအစောက computer ဆိုတဲ့စကားလုံးအတိုင်း general term ဖြစ်ပါတယ်သူ့မှာလဲ operating system နှစ်မျိုးရှိပါတယ်တစ်မျိုးက Google ကထုတ်လုပ်ထားတဲ့ Android နောက်တစ်မျိုးက Apple ကထုတ်လုပ်ထားတဲ့ iOS Android operating system ကိုတော့ဒီ Samsung, Xiaomi, Oppo, Vivo စတဲ့ brand တွေမှာအသုံးပြုထားပြီးတော့ iOS ကတော့ Apple ကထုတ်လုပ်ထားတဲ့ iPhone တွေမှာပဲသုံးပါတယ်ဒီနောက်ဆုံးတစ်ခုကတော့လူတွေတော်တော်လေးမှားပြောကြတဲ့ earphones တွေအကြောင်းဖြစ်ပါတယ် earphones ဆိုတာကအခုပြထားသလိုမျိုး wire ကြိုးတွေပါပြီးတော့မှsmartphone တွေ computer တွေမှာပါတဲ့ port တစ်ခုခုနဲ့ plug in လုပ်ပြီးသုံးရတဲ့ဟာကိုခေါ်တာဖြစ်ပါတယ်ဒီမှာလူရိုးပြောရရင်တော့ကျိုးနှစ်ချက်ပေါ့ဗျာအဲ့ဒီနှစ်ချက်ကူမှာ wire ကြိုးတွေမပါပဲ Bluetooth နဲ့ချိတ်ပြီးသုံးရတဲ့နှစ်ချက်ကူကြတော့ earbuds လို့ခေါ်ပါတယ်ဒီ earbuds ဆိုတာကလည်း smartphone တွေ computer တွေလိုပဲ general term ဖြစ်ပါတယ်အဲ့တော့ earbuds မှာလည်း Apple ကထုတ်လုပ်ထားတဲ့ earbuds နဲ့တခြား brand မျိုးစုံကထုတ်လုပ်ထားတဲ့ earbuds ဆိုပြီးနှစ်မျိုးထပ်ပြီး꿰သွားပါတယ်အဲ့လို Apple ကထုတ်ထားတဲ့ earbuds တွေကိုမှ AirPods ဆိုပြီးခေါ်တာပါဆိုတော့တွေးသမျှ Bluetooth နှစ်ချက်တွေကို AirPods ဆိုပြီးတော့လိုက်ခေါ်နေတာနည်းနည်းတော့ရုပ်ပေါက်တယ်ဘာနဲ့တူလဲဆိုရင် Android phone တစ်လုံးကို iPhone ဆိုပြီးခေါ်နေရတဲ့အတူတူပါပဲအခုကျွန်တော်ပြောသွားတာတွေကသိပြီးထူးထူးမဟုတ်ပေမဲ့လည်းတခြားသိတဲ့သူတွေရှေ့မှာဆိုရင်ကိုယ့်ကိုကြည့်ပြီးခွေတာမျိုးမခံရတော့ဘူးပေါ့ဆိုတော့ဒီဗီဒီယိုကိုအခုဒီထိကြည့်နေပြီးဆိုရင်တော့ကျွန်တော်နေ့စဉ်သုံးနေတဲ့ gadgets တွေနဲ့ပတ်သက်ပြီးတော့အထင်မှားနေရတွေရှုပ်နေရလေးတွေရှင်းသွားပြီလို့ထင်ပါတယ်ဆိုတော့ကျွန်တော်နောက်ထပ်ပြောပြချင်တာတွေရှိရင်ထပ်ပြီးပေါ်လာပါဦးမယ်ကျွန်တော်ကတော့ရန်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်